IT man ပြောပြမယ်ရုံခန်းထဲမှာဟိုဘက်နားသွားရင် Wi-Fi လိုင်းကျသွားပြီးဒီဘက်နားပြန်လာမှလိုင်းမိတာမျိုးကြုံဘူးလားအဲ့ဒါ access point ထားတဲ့နေရာမမှန်လို့ပဲ Wi-Fi လိုင်းတွေဟာနံရံတွေမှန်တွေနဲ့တန်ကွန်ကရစ်တွေကိုဖြတ်တဲ့အခါအားပျော်သွားတတ်ပါတယ်ဒါကြောင့် AP တွေကိုအလဲဘဟိုကြကြနဲ့အတားစီးနဲတဲ့နေရာမှာထားရပါမယ်စက်ပစ္စည်းတွေကိုနေရာချတဲ့အခါပတ်ဝန်းကျင်အတားစီးတွေကိုပါထဲတွက်တတ်တဲ့အလေ့ကျင့်ရှိရင်ညီလေးတို့ဟာဆရာကျတဲ့ network engineer တယောက်ဖြစ်လာမှာပါဒါကိုစနစ်တကျလုပ်ဖို့အတွက် Wi-Fi heat map ဆိုတဲ့ software တွေကိုသုံးပြီးဘယ်နေရာမှာ line ဆွဲအားကောင်းလဲဘယ်နေရာမှာ line ပြောင်းနေလဲဆိုတာအရင်ဆုံးတိုင်းတာနေရာချရပါတယ်အားသာချက်ကတော့ရုံခန်းတစ်ခုလုံးမှာ Wi-Fi dead zone မရှိဘဲ line အပြည့်ရစေတာဖြစ်ပြီးအားနည်းချက်ကတော့ပတ်ဝန်းကျင်အနေထားအရကျိုးဆွဲရခက်ခဲတဲ့နေရာတွေရှိနိုင်တာဖြစ်ပါတယ်နေ့စဉ်9မိနစ်စာဒီလို ID အခြေခံတွေကိုလေ့လာရင်တစ်နှစ်အတွင်းမှာညီလေးတို့စီမှာ the get senior tech mindset ရလာမှာပါဥပမာတာမန်လူက line မမိ router ထပ်ဝယ်ဖို့ပဲစဉ်းစားကြည့်မှာညီလေးကနေရာလေးအနည်းငယ်ရွှေ့လိုက်ရုံနဲ့ line ပြန်ကောင်းအောင်လုပ်နိုင်မှာမျိုးပါနေ့စဉ်9မိနစ်စာဒီလို ID အခြေခံတွေကိုလေ့လာပြီး senior ID brother ဖြစ်ဖို့ follow လုပ်ထားပါရန်ကုန်မြို့တွင်းမှာ ID services တွေလို ကျွန်တော်တို့ ID man ကိုဆက်သွယ်လိုက်ပါနော်